Lâu thà rồi qua cô lâu chi chuyệnပြောmẹ lâu đến đi xây vì thế để còn lòng mùi tu mẹ ta qua on chui đi đây ama khăn thà tất cả lâu chui vào mẹ nên sinh chui biển tu khai na đó lâu thì ông cũng được con mua số ra son son này nè số ra tí xí chạy à ấy sao lại lên nè bắt ta chỉ chạy à mẹ vì ta khá rồi hả tao đi biểu达thì mà hỗ trợဘူးပေမိတာရမင်းကြီးပိုင်ဆိုင်တဲ့အင်္ဂါတိုင်းမကရတိုင်းလို့ဆိုတဲ့တိုင်းကြီးနှစ်တိုင်းတဲမှာအင်္ဂါတိုင်းအပါအဝင်ဖြစ်တဲ့ဗတ္တိယမြို့သူတွေသာဖြစ်တယ်။တာဝတိနဲ့ဝေးတဲ့အင်္ဂါတိုင်းဗတ္တိယမြို့မှာမွေးဖွားခဲ့တာ။အဲ့တော့ဝိသခာရဲ့ဘိုးဘွားမိဘတွေဟာဘသူတွေလဲဆိုရင်အဖိုးကမေနကတထေဖွားကစန္ဒပတုမာဆိုတဲ့တထေကတော်ကြီးအဖေကအဲ့ဒီမေနကတထေရဲ့သားဖြစ်တဲ့ဓနင်းစရညရှိတဲ့တထေသားသူစနီးကသူ့ဝနာထီဝီသူတို့အိမ်မှာအလုပ်လုပ်တဲ့သူတို့ရဲ့ဝန်တန်းလေယာလုပ်ငန်းမှာဥဆောင်လုပ်နေတဲ့ပုဂ္ဂိုလ်ကပုံနာအဲ့တော့ဝိသခာရဲ့ဖိုးဘွားမိဘတွေကိုကြည့်မယ်ဆိုရင်အဖိုးကမေနကတထေအဖွားကစန္ဒပတုမာအဖေကဓနင်းစရအမေကသူ့မနာဒေဝီတို့အဲ့ဒီမိသားစုဟာဗတ္တိယမြို့မှာနေကြတာသူတို့မှာထူးခြားတဲ့အစွမ်းတတ္တိတွေရှိတယ်တော့ကိုထူးခြားတဲ့အစွမ်းတတ္တိရှိတော့တိုင်းပြည်အုပ်ချုပ်တဲ့ဗေမိသားရမင်းကြီးကတောင်စိတ်ဝင်စားတယ်မေနကတထေမှာထူးခြားတဲ့စွမ်းရည်တတ္တိတွေအစွမ်းတကူတွေရှိတယ်လို့ကြားတယ်သူတို့မိသားစုမှာသူများနဲ့မတူတဲ့ကုသိုလ်ကံရဲ့အစွမ်းတကူတွေရှိတယ်လို့ကြားဗေမိသားရမင်းကြီးကအမတ်ချုပ်ကြီးကိုစိတ်အင်္ဂါ၄ပါးခြံရံပြီးတော့ဗတ္တိယမြို့ကိုလွတ်ပြီးစုံစမ်းခိုင်းတယ်ငါကြားတဲ့သတင်းဟာဟုတ်မဟုတ်အမကြီးကိုယ်တိုင်မြင်ခဲ့လို့ရှိရင်ငါကိုယ်တိုင်မြင်ရတာနဲ့တူတူပဲဆိုပြီးအမချုပ်ကြီးကိုလွတ်လိုက်တယ်ဘုရင်ကနေအမိန့်ပေးပြီးသွားပြီးကိုတွေ့ဟုတ်မဟုတ်သွားစုံစမ်းပါဆိုရာဇဂိုမြို့ကစစ်တပ်ကြီးနဲ့အမကြီးဟာဥဆောင်ပြီးတော့ဗတ္တိယမြို့ကိုရောက်လာတယ်ရောက်လာပြီးတော့မေနကတထေကြီးနဲ့တွေ့တဲ့အခါငါကိုဘုရင်ကြီးကလွတ်လိုက်တယ်မင်းတို့မိသားစုမှာထူးခြားတဲ့အစွမ်းတကူတွေရှိတယ်ဆိုတာဘုရင်ကြီးကဟုတ်မဟုတ်သိရအောင်ငါ့ကိုကြည့်ခိုင်းလိုက်တယ်အဲ့ဒီထူးခြားတဲ့အစွမ်းတကူတွေကိုငါကြည့်ကျင်တယ်မေနကတထေကအမကြီးကြည့်လို့ရပါတယ်ကျွန်တော်မျိုးပြပါမယ်သူ့ရဲ့အစွမ်းတကူကိုသူကပထမဆုံးစပြီးတော့ပြကုသိုလ်ကောင်းမှုဆိုတာအမှန်တမ်းထူးဆန်းတယ်နော်ဖြစ်မှဖြစ်နိုင်မှာမလားလို့တန်တရားမရှိနဲ့သူကဒီကုသိုလ်အစွမ်းတကူသူရထားတာဘာလို့ဆိုတော့မေနကတထေကြီးကကောင်းပါပြီကျွန်တော်ပြပါမယ်ရေမိုးချိုးပြီးတော့စပယ်ကြီးတွေအကုန်လုံးတန်ရှင်းလုပ်ပြီးတကားပြင်မဲ့ထွက်ပြီးတော့ထိုင်လိုက်တာနဲ့ကောင်းကင်ဘောကရှူစွာမှုတွေရွာပြီးတော့ကိုရုံကြီးတဲ့အကုန်ရောက်သွားတယ်ပြည့်သွားအမကြီးကချိနေတယ်အော်ဆရာကောင်းလိုက်တာကဲမေနကတထေကြီးရဲ့အစွမ်းတတ္တိတော့သိရပြီတထေကတော်ကြီးရဲ့အစွမ်းတကူပြပါအောင်လို့ဆိုတထေကတော်ကြီးကသူ့ရဲ့အစွမ်းတကူပြပါမယ်သူကအလုပ်တော်တထေကတော်ကြီးရဲ့နာမည်ကစန္ဒပတုမာတဲ့သူ့ရဲ့လက်ဖွားမှာလာပုံတရံပေါ်နေတယ်ခြေဘဝကြတော့ခြေကနာလို့တော့မခေါ်နဲ့နော်လက္ခဏာဆိုတာပါဠိစကားဆိုတာအမှတ်သားကိုပြောတာလက်ဖွားလက္ခဏာခြေဘဝရဲ့လက္ခဏာအဲ့လိုပဲပြောတာလက္ခဏာဆိုခြေခဏဆိုပြီးတော့ခေါ်ကြတယ်မဟုတ်တာအဲ့ဒါတော့လက်ဖွားရဲ့လက္ခဏာလက်ဖွားမှာလပုံစံခြေဘဝမှာကြတော့ဘုံမှာကြာပွင့်ကြီးရဲ့ပုံစံပေါ်နေအဲ့လိုထူးခြားတဲ့တထေကတော်ကြီးကသူ့ရဲ့အစွမ်းတကူပြပါဆိုတော့ဘာလုပ်တော့ထမင်းတစ်စိမ့်လောက်ချက်ထားတယ်ထမင်းအိုးကြီးနားမှာထိုင်ပြီးတော့ပါလာတဲ့စစ်သားတွေအကုန်လုံးကိုသူကထမင်းခူးပြီးတော့ကြွေးတယ်သူအဲ့ဒီနေရာကမထမချင်းဒီတစ်စိမ့်ချက်ထမင်းဟာစစ်အင်ကလေးပါလူတွေစားတာမကုန်ဘူးတဲ့မော်ရမြိုင်ကျွန်းဆိုမော်ရမြိုင်ကျွန်းတစ်မျိုးလုံးတစ်နယ်လုံးကလာစားမကုန်ဘူးတဲ့သူချက်ထားတာတော့တစ်စိမ့်နဲ့ချက်ထားသူနေရာကမထသေးသမျှကလပ်ပါလို့ဒီထမင်းအိုးကရော့သွားဘူးအမကြီးနဲ့စစ်အင်ကလေးပါရှိတဲ့စစ်တပ်ကို
မင်းအဝါကျွေးလိုက်တဲ့အခါအမတ်ကြီးကလည်းအံ့ဩသွား။ဝါကြည့်လိုက်ထမင်းအိုးကြည့်လိုက်ပြည့်ငကိုယ်တော့ကတော့ထမင်းအိုးကြည့်လောက်ပါမလားဒါတွေကတယောက်စားလောက်နှစ်ယောက်စားလောက်ရှိဘယ်လိုလုပ်လောက်မှတော့အောင်မေးအေးသူအဲ့ဒီနာထိုင်ပြီးကျွေးနေသမျှထမင်းအိုးကပြည့်နေတယ်ဒါသူ့ရဲ့အစွမ်းတကူပဲဒါဖြင့်သားဖြစ်တဲ့တနင်းစရာရဲ့အစွမ်းတကူကိုကြည့်ပြရစီဆိုကဲငါသားမာလာတဲ့စစ်တပ်တွေကိုမင်းလာစာပေးလိုက်ကွာတထေးကြီးကပြောတာလာစာပေးလိုက်တယ်သူကငွေ1000ထည့်ထားတဲ့အိတ်ဒင်္ဂါတွေ1000ထည့်ထားတဲ့အိတ်တဲ့အိတ်ကိုယူပြီးတော့6လစာစစ်သားတွေကိုလာကပေးတယ်6လစာပေးတာ1လတည်းတည်းမဟုတ်အဲ့ငွေ1000အိတ်ထဲကနေထုတ်ပြီးတော့ပေးနေရှိသမျှလူတွေအကုန်ဝေပေးအိတ်ကဖောင်းရက်ပဲရှိတယ်ဒင်္ဂါတွေနှိုက်ရသလားထွက်နေမကုန်ဘူးတဲ့သူ့နေရာကသူ့လက်ကမလွတ်သေးသမျှအဲ့ဒီအိတ်ကြီးတဲ့ငွေကကုန်မသွားဘူးတဲ့ဒါသူ့ရဲ့အစွမ်းတကူပဲဒါဘယ်လိုဝိဇ္ဇာအတ္တမန္တအတ္တတွေမဟုတ်ဘူးကုသိုလ်ကောင်းမှုရဲ့အစွမ်းတကူတွေသာဖြစ်တယ်အရင်လဲကြောက်ရလိမ့်မယ်အိန္ဒိယနိုင်ငံဘာလို့ခြင်းနဲ့လို့ပြောလို့ရှိရင်လက်ဆက်တန်းလိုက်တာနဲ့ရတယ်ဆိုတာရှိအဲ့ဒါကဝိဇ္ဇာရဲ့အတ္တပညာရဲ့အစွမ်းတကူဘယ်လိုလုပ်တာတော့ကိုယ့်ကိုလှုပ်ကြည့်ခြင်းပြောမယ်လှုပ်တဲ့နည်းအစိမ့်လေးတရေတဲ့ကောင်လောက်မွေးသူ့ကိုမဲသာဝအောင်ကြွေနေတိုင်းအမခံထားတစ်သလုံးကြွေးပါမယ်ဆိုနေ့စဉ်ကြွေးပြီးရင်သူ့ကိုခိုင်းတာမကြွေးတဲ့နေ့တော့ဆက်ချိုးမှာပဲသိချာအေးချင်းနဲ့လှုပ်တာလေတဲ့အဲ့ဒါလေအေးချင်းနဲ့လှုပ်တာတခါအေးချင်းနဲ့လှုပ်လို့ဘာဖြစ်တော့ဆိုကဲခေါက်ဆွဲလို့စားခြင်းနဲ့လို့တယောက်ကပြောတဲ့အခါကျတော့တရေကိုယူခံလိုက်တာတရေကသူ့လက်ထဲလာထဲတော့ခေါက်ဆွဲဝဲကြီးပူနေရကျွေးလိုက်ပြီးတဲ့အခါကျအဲ့ဆိုင်ကိုသွားရှင်းရတယ်ဆိုင်ကနေယူပေးတာဒီနာအေယာဝတီတိုင်းကကျောင်းကုန်းမြို့မှာတောင်မှရုပ်ကစိုးမော်အောင်နေဆိုတဲ့လူငယ်တယောက်ပေါ်ဘူးတယ်အဲ့ဒါသူလိုချင်တဲ့ဖះကိုညောင်မင်းကြီးတမင်မောအကြည့်ပြီးတော့ဖះတဆူပေးပါဘယ်လိုဖះပေးပါဆိုရင်အပေါ်နေချွတ်နဲ့ကြာလာပြီသူလက်ထဲမှာဖះရောက်နော်အေးချင်းမွေးထားတာလူမမြင်ရတဲ့အေးချင်းမွေးထားပြီးတော့ခိုင်းစားလို့ရတယ်တဲ့အဲ့ဒီနီးတွေနဲ့လုပ်နေကြတာနော်အခုကတော့အဲ့ဒီလိုနီးတခုမှမပါဘူးသူတို့ရဲ့ကုသိုလ်ကောင်းမှုရဲ့အစွမ်းတကူသာဖြစ်တယ်ထူးခြားတဲ့ကုသိုလ်ကောင်းမှုတွေသူတို့ဟာလုပ်ခဲ့တယ်လုပ်ခဲ့သည့်အတွက်ကြောင့်ကုသိုလ်ကောင်းမှုကပေးတာတဲ့တခါတထေးရဲ့ချွေးမဘယ်လိုစွမ်းတကူရှိတော့ချွေးမရဲ့အစွမ်းတကူပြပါအောင်လို့ဆိုပါလာတဲ့စတိဘိုးဘာတွေကိုချွေးမက၄စိတ်လောက်ပဲတောင်းထဲမှာထည့်ထားတဲ့ဆန်လေး၄စိတ်လောက်ပဲထည့်ထားတဲ့ဆန်လေးအဲ့ဒီဆန်လေးနားမှာထိုင်ပြီးတော့6လသာဝေပေးလိုက်တယ်လာကြယူကြတောင်းနေတယ်သူ့လက်ကမလွတ်သေးသမျှသူ့နေရာကမထသေးသမျှအဲ့ဒီတောင်းထဲကဆန်၄စိတ်ဟာကုန်မကုန်ဘူးဒါသူ့ရဲ့စွမ်းတကူပဲအဲ့ဒီလိုအသီးသီးစွမ်းတကူတွေပြပြီးတော့ဒါဖြင့်တထေးကြီးရဲ့လယ်သမားပုံနာဆိုတဲ့ကျွန်းရဲ့အစွမ်းတကူကြည့်ကျင်တယ်ဆိုတထေးကြီးကအမကြီးတဲ့သူ့အစွမ်းတကူကြည့်ကျင်တော့လေတော့လိုက်မှဖြစ်မယ်တဲ့ဒီမှာကြည့်လို့မရဘူးတဲ့လေတော့လိုက်သူ့အစွမ်းတကူကပါတော့ဆိုတော့ထဲသွားနဲ့တစ်ချောင်းထွန်လိုက်လို့ရှိရင်ထွန်ရေးဟာ9ခုပေါ်တယ်တစ်ချောင်းထဲကနေ9ခုပေါ်တယ်9ကြိမ်ထွန်ထားတယ်လို့ပဲထဲရေး9ချောင်းပေါ်တယ်အဲ့ဒါတော့လေတော့လိုက်ကြည့်မှဖြစ်မယ်လို့ဆိုတော့အမကြီးကလေတော့လိုက်တော့ကဲဒါဆိုကျင်နေပါပြီအဲ့ဒါကိုတော့မကြည့်တော့ပါဘူးဆိုပြီးတော့အားလုံးတရင်ကြောတဲ့အတိုင်းဟုတ်ပါပြီတယ်ပြင်းနေစီပြန်ပြီးတော့အစင်ခံတာအမကြီးပြန်သွားတယ်အဲ့တော့ဒီလိုထူးခြားတဲ့စိုက်တတိတွေသူတို့ဘာကြောင့်ရဗာရဏသီပြည်မှာသူတို့မိသားစုအတူတဝဖြစ်ကြတဲ့အချိန်မှာမိုးခေါင်ရေရှားဖြစ်ပြီးတော့လူတွေကငတ်ပြတ်တဲ့ဘေးနဲ့တခါကြုံမှုတယ်အဲ့ကြုံတော့ကသူတို့မိသားစုတယောက်စာလောက်ပဲစားလောက်တဲ့သိမ်းထားတဲ့ဆံကလေးကိုအဲ့ဒါလေးကိုချက်စားဖို့တထေးကြီးကဆံလုံးမကစားတဲ့အခါကျတော့တထေးတော်ကြီးဘာစားစရာရှိသေးလဲဆိုသိမ်းပြီးတော့ဖွက်ထားတဲ့ဆံကလေးတစ်ပြည်တော့ရှိပါတယ်ဒါပြင်အဲ့ဒါလေးချက်ပါလို့ဆိုချက်အလုံးအကုန်ငါပြတ်ကုန်ပြီတစ်မျိုးလုံးလည်းငါပြတ်ကုန်ပြီသူတို့မိသားစုပဲအသက်ရှင်ဒါနောက်ဆုံးပဲအဲ့တော့တထေးတော်ကြီးမေးတယ်
ရှာကူကျိုးမယ်ဆိုရင်တော့2ရက်စာလောက်ရမယ်ထမင်းချက်ရင်တော့1ရက်စာပဲရမယ်ဆိုကဲထမင်းသာချက်ကွာဝဝစားပြီးသေးတာပေါ့လို့ဆိုပြီးထမင်းစားပြီးသေးတယ်ဆိုပြီးတော့ထမင်းချက်ခံတယ်ချက်ပြီးလို့သူတို့မိသားစုခုနကပုံနာဆိုတဲ့ကြောင့်အတွက်ပါဟိုဘွားတော့လည်းသူကဝန်ထမ်းပဲ9ယောက်စာခွဲပြီးတော့စားမလို့အထိုင်မှာပြစ္ဆေကဗုဒ္ဓအရှင်မြတ်တဆူကြွာလာအဲ့ဒီအချိန်မှာတထေးကြီးကမစားတော့ပဲနဲ့သူပြစ္ဆေကဗုဒ္ဓကိုလှူလိုက်တယ်အဲ့တော့လူတော့ကျွန်တော်မိသားစုတွေကလည်းပြစ္ဆေကဗုဒ္ဓကိုလှူချတယ်လှူပြီးတော့တထေးကြီးကဆုတောင်းလိုက်တယ်မဆုတောင်းတော့ဘယ်ဘဝမှာအခုလိုငတ်တဲ့ပြတ်တဲ့ဘဝမျိုးမကြုံရစေနဲ့ဆံစပါးရှားတယ်ဆိုတော့မကြုံရအောင်စပါးရှိတွေရှင်းပြီးတော့ကောင်းကင်ကစပါးမိုးရွာစေနိုင်တဲ့အစွမ်းတကူရတဲ့ပုဂ္ဂိုလ်ဖြစ်ပါစေဒါသူဆုတောင်းတာကုသိုလ်ကောင်းမှုဆိုတာတောင်းတဲ့တိုင်ဖြစ်တတ်တယ်ပေးနိုင်တဲ့စွမ်းရည်တတ်ရှိတဲ့ကုသိုလ်တတိကတော်ကြီးကလည်းပြစ္ဆေကဗုဒ္ဓကိုလှူပြီးတော့ဆုတောင်းတယ်ဘဝဆက်တိုင်းဒီမေဒီအဖေဒီသားဒီကျွေးမဒီအလုတ်သမားဒီကြောမဲရပါစေဆုတောင်းပြီးတော့အခုသူတို့မှရတဲ့စွမ်းတကူတွေကိုသူတို့လိုချင်တဲ့အတိုင်းဖြစ်လာတယ်ကြုံလုံးတဲ့ပုဂ္ဂိုလ်ကလည်းပဲအဲ့ဒီနေ့မှာသူစစ်သူကြီးရာထူးတောင်းမယ်ဆိုရင်စစ်သူကြီးဖြစ်သို့တော်မိသားစုခင်မင်းတဲ့တန်ရောစင်နဲ့သူတို့အိမ်သူတို့နဲ့အတူဖြစ်ပါစေလဲထွန်တဲ့အလုပ်ကိုသူကမျက်နှိုးတယ်သူလုံးနေကြအလုပ်ဒါပဲသိတယ်အဲ့တော့မျက်နှိုးတော့သူထွန်ရေးတစ်ခါထွန်လိုက်ရင်9ကြောင်းထွန်ရေးကြောင်းတွေ9ကြောင်းထင်ပါစေခဏလေးထွန်သူကအဲ့လိုဆူတောင်းလိုက်တာအဲ့တော့ဆူတောင်းလို့ဒီဘဝမှာသူတို့ဟာဒီလိုထူးခြားတဲ့အစွမ်းတကူတွေကိုရတာတဲ့ဒါဟာမြတ်စွာဘုရားလက်ထက်ကဗတ္တိယမှာဝိသခာရဲ့ဘိုးဘွားမိဘတွေရဲ့ရရှိထားတဲ့အစွမ်းတကူတွေဝိနည်းမဟာဝေကပါဠိဝိနည်းပိဋကမဟာဝေကပါဠိမှာမေနကဝတ္ထုဆိုပြီးတော့ဖော်ပြထားတဲ့အတိုင်းပြောတာနော်အဲ့တော့ဒီလိုဗေမိသရမင်းကြီးကစုံစမ်းခိုင်းရလောက်အောင်သူတို့တရင်ဟာအလွန်ကြီးတယ်သို့တော့သူတို့အဲ့ဒီအချိန်မှာဘုရားဘာသာမဖြစ်သေးဘူးမြတ်စွာဘုရားသခင်ကိုရောမြတ်ကသူတို့မိသားစုကိုချီးမြှောက်ဖို့ရအတွက်အဲ့ဒီဘက်ကိုခရီးထွက်လာအဲ့ဒီအချိန်မှာတနင်္ဇယနဲ့သူမနာထေဝီတို့ကဝိသခာဆိုတဲ့သမီးလေးတူမွေးဖွားတာလို့ဝိသခာ9နှစ်အရွယ်ရှိနေပြီအဲ့ချိန်ဒါမေနကတထေးကြီးရဲ့မြေးလေးပေါ့ဝိသခာ9နှစ်အရွယ်မှာမြတ်စွာဘုရားဗတ္တိယကိုကြွလာဗတ္တိယမျိုးကြွလာတဲ့အခါမြတ်စွာဘုရားကြွလာတာကိုကြိုးဖို့ဆိုဖို့သို့မဟုတ်ဘုရားကိုသွားပြီးတော့ရှိခိုးဥတိုက်ကြဖို့ဗတ္တိယမျိုးကသာတိယဝနလို့ခေါ်တဲ့မြတ်လေးတော်ထဲမှာမြတ်စွာဘုရားတရင်သုံးတယ်မေနကတထေးကြီးဟာအကောင်းဆုံးရှင်နေစီးပြီးပေးတဲ့ရှင်တန်းကြီးနဲ့မြတ်စွာဘုရားသွားကြတော့ဝိသခာကိုလည်းပဲငါမြည်တဲ့ငါမြည်မှလည်းจิตတည်ရှိတယ်ဒီမင်္ဂလာကိုရယူတဲ့အနေနဲ့မြတ်စွာဘုရားကိုတို့ပါဆိုတော့ဝိသခာလိမ္မာရေးချရှိတယ်အသက်က9နှစ်ပဲရှိသေးတယ်သူ့ခြံရံ900အလုပ်ကျွေး900နဲ့အတူတကွမြတ်စွာဘုရားကြွလာတဲ့စီကိုတွားရောက်ပြီးတော့ကျိုးဆိုလိမ္မာပတ်နဲ့လို့မြတ်စွာဘုရားစီကိုမြင်ထားပြီးစီးပြီးတော့မသွားဘူးဖရာသရင်သုံးတဲ့နေရာရောက်တဲ့အခါမြင်းယထာဘောကဆင်းပြီးခြေချင်းဝင်သွားကြတယ်ဒီကိစ္စလေးတွေကဝင်သွားပြီးတော့မြတ်စွာဘုရားအနိကမှာရှိခိုးဝါချစီအဲ့ဒီချိန်မှာမြတ်စွာဘုရားကသူတို့နဲ့တန်တဲ့တရားသူ့အဖိုးတွေရောအဖွားတွေရောမိဘတွေရောအလုံးသူတို့မိသားစုကိုတရားဟောတယ်တရားဟောတဲ့တရားပွဲမှာအဖိုးဖြစ်တဲ့မေနကတထေးကအစဝိသခာတိအလုံးဟာတတ္တဗံဖြစ်သွားကြတယ်တတ္တဗံဖြစ်သွားတယ်ဆိုတာမြတ်စွာဘုရားတရားအပေါ်မှာတန်တရားမရှိတော့ဘူးတန်တရားကင်းသွားတယ်မှန်ကန်တဲ့အမြင်တစ်ခုကိုရရှိသွားတယ်အမြင်မှန်ရရှိခြင်းတန်တရားကင်းခြင်းဆိုတဲ့ဒိဋ္ဌိနဲ့ဝိသိကိစ္စဒီနှစ်ခုကင်းကွာသွားပြီမြတ်စွာဘုရားသာသနာတော်ကိုအသက်ပေးပြီးယုံကြည်စိတ်ကတဲ့ဘုရားဘာသာဝင်အစစ်ဖြစ်လို့ရောက်ရှိသွားကြတယ်အလုံးဟာဖရာတရားတန်ခါယရဏသုံးပါးကိုခံယူတဲ့ဥပဒကဥပဒိကမှာဖြစ်ခံယူခဲ့ကြတယ်